ဒီတိမ်မနိုင်ငံရောက်တော့မှာပေါ့နော်တိမ်မနိုင်ငံရောက်တော့မှာဦးစင်းကိုလိုက်ပို့ပေးတဲ့ကိုမြင့်ဝေးဆိုတဲ့ကကတနင်္လာရောက်တော့ကားလမ်းပေးမှာပေါ့ကိုင်းကြီးထဲမှာပန်းကင်းကြီးပေါ့နော်ပန်းကင်းကြီးစိုက်ထားတာအားလုံးမင်္ဂလာပါ MKA မြန်မာမှကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်မျိုးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းအကောင့်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ပြင်နာက notification လောက်လေးကိုပါနှိပ်ပေးခဲ့ပါနော်။ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်။ဘန်းနေအင်မတန်မှလှပါတယ်ဘန်းနေမျိုးစုံ။အဲ့မဲ့လည်းပဲပတ်စံတက်တာလေးရှိတယ်။ရှင်များတဲ့တပည့်တော်ဘုရားရှင်ပန်းထိုးခြင်းနဲ့ဟဲ့ဆိုရင်ဒီမှာလာဝယ်တာတဲ့။ဟာလူလည်းမရှိဘူးတဲ့ကဘလို့ဝယ်တာတုံးဆိုတော့တပည့်တော်ဒီမှာစာရေးထားတယ်တဲ့နော်ဒီပန်းတစ်ခတ်က3ခရိုနာဒီပန်းကက5ခရိုနာပေါ့နော်ကြာတဲ့နဲ့ပတ်စံနေရေးထားတယ်။ကိုကကိုချိုးပြီးတော့ကြာတဲ့နဲ့ပတ်စံကိုအဲ့ဒီမှာပတ်စံတက်တာလေးထားပေးတယ်။ပတ်စံတက်တာလေးကိုထည့်ထားခဲ့ရတယ်။အဲ့တော့ဦးစင်းကအဲ့ဒီဓာတ်ပုံလေးရိုက်ပြီးတော့ဦးစင်းကဟိုစာရေးတယ်အရင်ကကြားနေတကူထဲမှာဥစဉ်ထည့်တယ်အင်တာနက်ပေါ်မှာလည်းဥစဉ်ဟိုဖြန့်ဝေပေးပါတယ်ဒီပန်းကင်းလေးနဲ့ရောင်းသူမဲ့ဆိုင်နေတာမြန်မာနိုင်ငံမှာဆိုရင်ဆိုတဲ့ခေါင်းစဉ်နဲ့ဥစဉ်စာရေးပါတယ်သိကြတာတော့မြန်မာနိုင်ငံမှာဆိုရင်ဘာဖြစ်မလဲပန်းကင်းလေးပျောက်သွားမှာပဲနော်ပတ်စံတက်တာလည်းပျောက်သွားမှာပဲအဲ့တော့ဥစဉ်တို့ဗုဒ္ဓဘာသာဝင်အများဆုံးဆိုတဲ့ဒါမန္တလေးပေါ့ဗျာဥစဉ်တို့လည်းမန္တလေးနော်စတင်နိုင်ကြီးတွေတက္ကသိုလ်ကြီးတွေနေခဲ့တာဦးဇင်းတို့ရှင်းနှစ်ကြာပါတယ်ဓမ္မတလေးဆိုတာစတင်နိုင်ကြီးတွေရိတ်တာတွေနော်ចောင်းတိုက်ကြီးတွေအများဆုံးစတင်နာအများဆုံးနော်ဘုရားဗရာဝင်ဥယေတွေအများဆုံးနေတဲ့နေရာကြီးပဲအဲ့ဒီမှာလဲရောင်းသူမဲ့အေးအေးဆိုင်ဆိုပြီးတော့တခါလုတ်ပါတယ်နတ်တွေပေါ်တော့တက်လာကြတယ်တွေ့ကြမှာအဲ့လိုပဲပစံတတလေးနဲ့အေးအေးတွေရေတံမှုတွေထားပေးတယ်ဦးစင်းကြည့်ကြည့်လိုက်တယ်ဘလောက်မြင်ခံမလဲရေဆိုတော့နှစ်ရက်နေတော့စက်မရောနိုင်တော့ဘာလို့လဲရေဆိုတော့အဲ့ဒီပတ်စံတက်တာလေးပါပျောက်သွားလို့နော်အဲ့တော့ဦးစင်းတို့ကနိုင်ငံဟာအရိဏဒါနာဝေရမဏိတိခါပရံတမာရိယာမိလို့ဦးစင်းတို့ရဲ့တိုင်းပြည်ကဆိုကြပါတယ်ဒါပေမဲ့ဟိုနေ့ကအင်တာနက်ပေါ်မှာတက်လာတာတွေ့မှာပါတရားနာနေရင်လည်းဒကမာကြီးတယောက်ကဖနက်ကိုဖားကြားထိုးထားတာဖနက်ကလည်းပဲတောခတ်ထားလေးနော်ဖားကြားထိုးမထားလေးပဲတရားနာပြီးဦးစင်းတို့ကဖနက်တည်းတော်တော်များများလည်းပျောက်ကုန်ရတာဘူးနော်အဲ့တော့အရိဏဒါနဝေရမဏိတိခပရံတမာရိယာမိလို့ဆိုလိုက်တာယနေ့ဒီတကူရဲ့ဖရာတကာကြီးလို့ခေါ်တဲ့မင်းအောင်နိုင်ရတခိုးကြီးဖြစ်နေနော်ဘာလို့လဲဆိုတော့သူပတ်တာတဲ့လက္ခဏာကြီးကထိုင်းတရင်ထဲမှာပါလာတာဦးဇင်းတို့ဟိုထပ်လိုက်ရတာအဲ့ဒီတုန်းကတော့မှပဲအခုပတ်စံနဲ့မဟုတ်ဘူးနော်အလွန်ငယ်တဲ့အဲ၄နှစ်လောက်က၅နှစ်လောက်ကပေါ့အဲ့ဒီပါထိုင်းတရင်ရတက်လာမင်းအောင်နိုင်ပတ်တာတဲ့လက္ခဏာကြီးက3950တန်နဲ့တဲ့သူရဒါဒီတစိမ့်ရိုက်ကြည့်လိုက်ရင်သူတို့သိတာပဲလေထိုင်းတရင်မှလည်းပေါ်ပြလာအဲ့တော့3950တန်ကိုမင်းအောင်နိုင်ကဘယ်ကပတ်စံနေဝယ်မှာတော့တော့သူရတဲ့လက္ခဏာနဲ့ဘယ်လိုလုပ်ဝယ်နိုင်မှာအဲ့တော့ဒီတေချာတာတော့ဒါခိုးထားတာပဲနော်အဲ့တော့သူသားဆိုလို့ရှိရင်ဖိုက်ပြီးလျင်ဘယ်ရရအာနာရှိရင်ခိုးလို့ရတယ်ဟေ့ဆိုတဲ့ခောက်ရိုးကျိုးသွားကြအဲ့တော့ဘာဖြစ်လာလဲဟေ့ဆိုတော့ခုနပြောခဲ့တဲ့ပါဇက်ကဖျားဖျားလက်ကကာယကာယဖြစ်လာအဲ့တော့သူတို့ကဘာသာရေးကိုဖူလုံးလုံးလို့ရတယ်ဘုန်းကြီးကိုလက်ထိုးလိုက်ရင်အဲ့ဒီဘုန်းကြီးကဘုရားတကာသူတော်ကောင်းเนาะခုနပြောတဲ့တီတကူတို့အဲ့ဒီဟိုမဟာနဆရာတော်ကြီးတွေတွေ့ကြတဲ့အချိန်ပဲအဲ့ဒီမင်းအောင်နိုင်ကိုမင်္ဂလာဝယ်ကြီးတွေဗျာမတက်မရเนาะချီးမြှင့်ကြတယ်ဆလေကြီးတွေပေးကြတယ်အဲ့တော့ဟိုတခိုးကပို့ပြီးတော့ခိုးလို့ကောင်းတယ်လူသက်လို့ကောင်းတယ်တကယ်တမ်းဆိုဒီအလုပ်တွေကိုဆက်ရှုပ်ကြရမှာယုံရှာကြသူတို့နိုင်ငံနေကြတဲ့ခါကျတော့အဲ့ဒီလိုတခိုးခိုးခွင့်မရှိဘူးဗလမန်းကြီးရေဆိုရင်မင်းအောင်နိုင်ရေဆိုတာအဲ့ဒီကတကကိုကျော်စိုးဝင်းရွတ်သွားတဲ့တိုင်းပြည်တွေမှာဟေ့ဆိုရင်မင်းအောင်နိုင်တို့အုပ်စုတွေတိမ့်စိန်တို့ခင်ညွန့်တို့တန်းရွှေတို့နေဝင်းတို့အကုန်လုံးကထောင်ထဲဝင်ရမှာအကုန်လုံးခုံယုံတင်ပြီးတော့ကြိုးမိန်ပေးခံရမယ့်ကောင်တွေတို့တော်လည်းပဲဦးစင်းတို့ရဲ့တိုင်းပြည်မှာကျတော့အဲ့ဒီကောင်တွေကကြိုးမိန်အပေးမခံရဘဲနဲ့သူတို့ကဗျောင်းမြန်အပြင်ဘက်မှာနေပြီးတော့အပြင်မရှိတဲ့လူတွေထောင်ထဲချပြီးတုံ့ပြန်ပေးခဲ့ကြတယ်။အဲ့တော့ဘာဖြစ်လဲရေးဆိုတော့ဦးဇင်းတို့နိုင်ငံရဲ့ဘာသာရေးလို့လုပ်နေကြတဲ့ဘုန်းကြီးတွေဟာအရှက်တိတ်ခါအယံမဲ့လုံအာကြီးတယ်။နော်မဆုံးမကြဘူး။ဒီလိုတခိုးတွေနဲ့ပေါင်းစားရတာကိုရှက်ရမှာကိုရှက်ရကောင်းမှမသိဘူး။
အဲ့ဒါဘာလို့လဲလို့ပြောမယ်ဟေ့ဆိုရင်နိုင်ငံတွေတိုးတက်သွားတဲ့အတိုင်းပြည်တွေအဓိကအားစာရိတ္တသီလကိုအခြေခံတယ်။ယနေ့မြန်မာနိုင်ငံမှာဘုန်းကြီးတွေကြတော့လူလေကြတာ။ဝါရိတ္တသီလတွေနဲ့ရှောက်လို့ကြ။ဝါရိတ္တသီလတွေခုနပြောတဲ့အာရိဏဒါနဝေဒာမိသိက္ခာပဒံသမာဓိယာမိနော်အဲ့ဒါတွေအရန်လုပ်တာ။အဲ့တော့ဘာဖြစ်လာလဲဆိုတော့ဘုန်းယုံကြီးတွေကခိုးရင်နိုင်ခိုးမယ်။ဘုန်းကြီးဒီမှာအာရိဏဒါနဝေဒာမိသိက္ခာပဒံသမာဓိယာမိလို့ပြန်ယူလိုက်ရင်တို့သီလရှိပြီလို့ထင်သွားကြ။သီလကဘုန်းကြီးရဲ့ပစ္စည်းမှမဟုတ်တာဘုန်းကြီးဒီမှာသွားပြီးတော့ယူလို့ရတဲ့ပစ္စည်းမှမဟုတ်တာအခုတော့ဘာဖြစ်လာလဲရေးဆိုတော့ခိုးလိုက်ဘုန်းကြီးဒီမှာပြန်ယူလိုက်ဤသူတွေကိုတက်လိုက်ပါဏာတိပါဒဝေဒမိတ္တခါဗနာဓမ္မာရိယမေဆိုလိုက်နော်တက်ချင်တိုင်းတက်ဘုန်းကြီးဘုန်းကြီးဒီမှာသွားပြီးတော့ယူလိုက်အယောင်းဝယ်လိုမျိုးဖြစ်လာကြခုနပြောတဲ့မုဒ္ဒဝါဒရေးဆိုရင်လည်းတွက်ကြည့်တယ်မယောင်လိုက်ရေးဆိုရင်60ပြည့်ရင်ပင်စင်ယူမှာပါတဲ့60ပြည့်တော့မယူဘူးဘာထက်ပြောလဲဆိုတော့သူ့ထက်တော်တဲ့လူမရှိဘူးတဲ့ဒါကြောင့်မလို့သူကຢာတူနောက်ထပ်5နှစ်တိုးတယ်ဆို65နှစ်65နှစ်ပြည့်တော်လဲမຢູ່ဘူးအာနာကဖယ်ပေးရမှာဆိုတဲ့အတွက်ကြောင့်အာနာသိမ့်ပြီးတော့ဘာမှပြည့်မရှိတဲ့လူလူကောင်းဆောင်တော်ဆန်းစုကြည်နဲ့တကွနော်ဘာမှပိုင်ဆိုင်ခွင့်မရှိဘူးပိုင်ဆိုင်ခွင့်တော်ပြစရာမရှိတဲ့သမရာကြီးအိုးအင်းမြင့်ကိုကြီးတိခါမြင့်မားတဲ့လူတွေကိုထောင်ထဲထည့်ပစ်တာကြောင်းမြင့်နေလုတ်ပစ်တာယနေ့အင်မတန်ရှက်စရာကောင်းတဲ့ဆက်စုယုံရှားပွဲကောင်းတဲ့ဒီပုဂ္ဂိုလ်တွေကိုယနေ့ဗာရာကြီးကောင်းဆောင်ဆိုတဲ့ဘုန်းကြီးတွေကဖျားတယ်သွားတယ်ဆုံးလောင်းပွဲဆိုသွားတယ်အချက်မရှိပဲသွားကြီးတွေဖြီးနေကြ။ဥမာတအားချက်တယ်နော်သူတို့စီမှာအရာကလုံးလုံးလည်းမရဘူးထောင်ထဲချခံရမှာပြီးရင်အဲ့ဒီလိုလူတွေဟဲ့ဆိုလဲသူတို့ကလူရမတွင်းဘူး။ဒါကြောင့်မလို့ယနေ့ဆက်အာနာရှင်တွေအာနာတိမ့်ထားတာအဲ့ဒီလူစိတ်ရှိတဲ့အတိုင်းပြည်တွေကဘယ်နိုင်ငံမှလူရမတွင်းဘူး။သူတို့ကိုလူရတွင်းတာဟဲ့ဆိုလို့သူတို့လိုပဲခွေးထက်အောက်တန်းကျတဲ့ရုရှားတို့နော်ခုနပြောတဲ့စနစ်မကောင်းတဲ့တရုတ်တို့ဒါတွေပဲသူတို့ကိုအတိမတ်ပြူတာလောက်ရှိတယ်အခုဆိုတရုတ်တောင်မှသူအတိမတ်ပြူတော့ပါဘူးမယုံလာတဲ့ခါကျတော့ပေါက်တက်ကြရတယ်ဖြစ်လာတော့အခုဆိုလို့ရှိရင်ပြောချင်တာအရာကအစဉ်တန်းရှိတဲ့လူအစဉ်တန်းရှိတဲ့ခွင့်တက်ကမြင်မာကြတဲ့သူတွေကဒီလိုအောက်တန်းကျတဲ့သူတွေကိုသူတို့လုံးဝလက်မခံဘူးနော်ဒါကြောင့်မလို့ဒီမေးခွန်းကအကျယ်ကြီးဖြေရမှာပေါ့နော်အကျယ်ကြီးဖြေရမှာအင်မတန်မှလည်းလေးနက်တယ်အင်မတန်မှလည်းပဲဒါအကျယ်ပြန့်တယ်အဲ့တော့ဦးဇင်းတို့ကသူတို့နိုင်ငံတွေကြတော့တွေ့ကြည့်လေနံပါတ်1ကနိုင်ငံရေးစနစ်ကောင်းသွားပြီနိုင်ငံရေးစနစ်ကောင်းမှုရဲ့အောက်မှာသူတို့ကပညာရေးစနစ်တွေလည်းကောင်းလာနော်ပြီးရင်သူတို့လူမှုရေးစနစ်တွေလည်းအရင်ကောင်းလာတယ်ဦးဇင်းတို့တွားလေ့လာနော်နော်ဝေးဆိုလို့ရှိရင်လည်းပဲဦးဇင်းတွားကြည့်တယ်အဲ့ဒီမှာကျောင်းစာကြီးတိုက်တွေကြည့်တယ်နော်သူတို့စာကြီးတိုက်တွေကုန်ရှိတယ်ကျောင်းတိုင်းတွေမှာတက်ကြွတွေတိုင်းတွေမှာစာကြီးတိုက်ကြီးတွေရှိနေတာပဲတနေ့ကုန်လို့မနှံဘူးနော်သူတို့စာကြီးတိုက်ကြီးတွေอ่ะအဲ့မဲ့မူဂျိုကလေးလေးတွေကအစစာကြီးတိုက်ကြီးတွေအဲ့ဒီမျိုးထဲမှာရှိတဲ့ပြည်သူစာကြီးတိုက်ကြီးတွေကိုသူတို့ရှင်အမနဲ့လာပြီးတော့သူတို့စာလာဖတ်ကြတယ်အဲ့ဒီမှာသူကစာကြီးတိုက်တွေအတိုင်းမှာကလေးစာကြီးတိုက်လေးတွေရှိတယ်ဂိမ်းတွေပါညာတွေနဲ့စာကြီးတိုက်နဲ့ယင်ပါတော့အောင်ရှင်အမတွေကစာအုပ်တွေကိုဖတ်ပြတယ်ကလေးတွေနဲ့အတူတူစော့တယ်နော်အဲ့မဲ့ဂိမ်းစာအုပ်တွေအများကြီးရှိတယ်သူတို့ကသူတို့ကလေးဘဝတွေကအသိဉာဏ်တွေဖွင့်ပြအောင်ဒါလုံးတဲ့အရာဒါမလုံးတဲ့အရာဆိုတာတွေသင်နေပြီနော်သူတို့ကဘယ်လောက်ထိလုံးတယ်လေဆိုရင်မိဘကဗျာနော်သားသမီးကိုရိုက်တယ်မိဘကအကျင့်မကောင်းမှုအစရှိတဲ့ဖြစ်ရေးဆိုရင်သူတို့မှရိုက်ပိုင်ခွင့်မရှိဘူးရိုက်တာတွေပေါ်သွားရင်အဲ့ဒီမိဘထောင်ကြမယ်အဲ့ဒီသားသမီးကိုလည်းသူတို့ကမိဘထံကိုပြန်မအပ်တော့သူတို့ရဲ့အစိုးရရဲ့ပြုစုဆောင်ရှောက်ရေးကျောင်းမှာကျောင်းပြီးတဲ့အထိသူတို့ထားပေးတယ်ဘာလို့လဲဆိုမိဘရဲ့မကောင်းတဲ့အမူအကျင့်တွေခုနပြောတဲ့ရှက်စရာကိုရှက်ရကောင်းမှမသိတဲ့အမူအကျင့်တွေအဲ့ဒါတွေကူးဆက်သွားမှာဆိုလို့သူတို့နိုင်ငံတွေကမှဦးဇင်းတို့ဟိုမင်္ဂလာတရားတွေအနေနဲ့ပြောရင်ပฏิဥပဒေတဝါဒမင်္ဂလာရှိတယ်နော်နိုင်ငံဆိုတာအဲ့ဒါပဲပฏิဥပဒေတဝါဒဝင်ကျင်ဖြစ်အောင်သူတို့အဲ့လိုဖန်တီးကြတာအဲ့တော့သူတို့ဘာဖြစ်လာလဲဆိုနိုင်ငံရေးစနစ်ကောင်းတယ်နိုင်ငံစနစ်ကောင်းတော့ပညာရေးစနစ်တွေကောင်းလာအဲ့တော့လူမှုရေးစနစ်တွေဟဲ့ဆိုရင်လေခုနကပြောခဲ့တဲ့အာဏာရှင်ဆန်လို့မရဘူးဥပဒေတွေနဲ့လှုပ်ထားတယ်အနိုင်ကျင့်လို့မရဘူးငါပုံချုပ်ကြီးပဲအနိုင်ကျင့်လို့မရဘူးသမ္မတပဲအနိုင်ကျင့်လို့မရဘူးဘာဝင်နှံမဲ့စစ်ဖို့ကြီးပဲအနိုင်ကျင့်လို့မရဘူးသူတို့ကခုနပြောတဲ့ဥပဒေရဲ့အောက်မှာအားလုံးနေကြရတယ်နော်အဲ့တော့ဘာဖြစ်လာလဲသူတို့ကခုနပြောတဲ့ဝိုင်းဝန်းပြီးတော့ထိန်းလာတဲ့စနစ်တွေကောင်းလာတယ်အဲ့တော့နိုင်ငံရေးတွေကောင်းတော့စီးပွားရေးဟေ့ဆိုလဲကောင်းနေတဲ့သူကဘလို့လုပ်ပြီးတော့နာယီလေးတနာယီကြီးပဆန့်ရရနာလေနော်သူ့တနာယီရဗျာအောက်အကျန်းပေါ့အောက်ခြေပေါ့ညံ့နှုတ်တဲ့လူဟေ့ဆိုရင်ဆိုကြပါစို့တနာယီကို10ဒေါ်လာရမယ်ဆိုအခုမြန်မာငွေနဲ့မြောက်ကြည့်လေဗျာနော်မြန်မာငွေနဲ့မြောက်ကြည့်ကိုယ်နိုင်ငံကတနေ့လုံးလုံးလို့သူ့တနာယီစာမမရတာသူတို့မှရကပိုတယ်လေနော်ပဆန့်တွေကပုံငွေရှိတယ်ကိုလုံးရင်ကိုစူးစမ်းရင်စူးစမ်းတော့လောက်တယ်သူတို့ကရပိုင်ငွေနေချစ်
အဲ့ဘလို့လို့ဒီကိုမာတော့ကိုယ်နိုင်ငံအလုံးမရှိအာကိုင်းမရှိနော်အဲ့ဒီစစ်ဘုယုတ်ကြီးတွေပဲတိုင်းပြည်လုံးကပတ်စံတွေခိုးပြီးသူတို့ပဲချမ်းသာကြတာတီတူမှာချမ်းသာဝင်မရှိဘူးလေအဲ့တော့ဘာဖြစ်လာလဲအကျင့်တိတ်္ခါတွေပျက်စီးလာတာပေါ့ငတ်လာတယ်တီတူလူတို့ကသူကအဲ့လိုငတ်နေအောင်လှုပ်ထားလိုက်အလုံးတွေမရှိအကိုင်းတွေမရှိငတ်နေအောင်ပတ်စံတွေကိုသူတို့ခဏခဏလှည့်ထုတ်တယ်လှည့်ထုတ်တဲ့အခါမှာခုနပြောတဲ့ပုံသေးလုံးတွေကမြင့်လာတယ်ပတ်စံလှည့်ထုတ်တယ်ရေးဆိုတာလေဒါပြောရမယ်ဆိုတိုင်းပြည်ပြည်သားတွေရဲ့ပတ်စံကိုခိုးယူတာပဲတရှင်းအောင်စင်းတို့ကထိုင်းတဲ့ငွေကြီးတန်ဖိုးမြင့်တယ်လေအဲ့လိုသူတို့မတရားခိုးယူရင်ခိုးယူရင်းနဲ့ဒီပတ်စံနဲ့ပဲလေပတ်အမှာကိုမလောက်လာတဲ့အခါမှာတတ်တဲ့ခိုးထုတ်လာတော့ဟိုခုနပြောတဲ့ပတ်စံတွေကဗလက်မန်းကြီးတွေဖြစ်လာတန်ဖိုးတွေကျလာတာပေါ့အဲအဲ့ဒီရဲ့ဒဏ်တွေကအများကြီးတွေခံလာကြရတာဒါကြောင့်မလို့ပြောချင်တာကြီးကအဲ့ဒီသူတို့နော်နိုင်ငံတစ်ခုဖြစ်ဆိုတာဒါကြောင့်ဦးဇင်းလေးပဲပြောပါတယ်ဗာရာမဲ့ရင်မဲ့လို့ရတယ်ဓမ္မမဲ့လို့မရဘူးဆိုတာသူတို့ကကြတော့ဟုတ်တယ်ဗာရာမဲ့တွေများပေမယ့်ဓမ္မမမဲ့ကြဘူးတရားဥပဒေစိုးမိုးမှုရဲ့အောက်မှာနေကြရတာဦးဇင်းတို့ရဲ့တိုင်းပြည်ကြတော့ဟုတ်တယ်ဗာရာမမဲ့ဘူးခုနပြောခဲ့တဲ့ဗုဒ္ဓဘာသာ89ရာခိုင်နှုန်းရှိမယ်တခြားဘာသာတွေရှိမယ်ဗာရာမဲ့ဆိုလက်ချိုးရည်လို့ရတယ်တော်တော်နဲ့တယ်ကြိုက်တဲ့နေရာရဲ့နေရာတွေအများကြီးတွေကြရင်ဦးဇင်းမဲ့ကြီးတွေဗာရာမဲ့လက်ထောင်ပါဟေ့ဆိုရင်တော်တော်ကိုနည်းပါတယ်မရှိသလောက်တောင်ရှားတာပါအဲဒါပေမဲ့ခုနပြောခဲ့တဲ့သူတို့စီမအရာကဘာရမဲ့တယ်ဒါပေမဲ့ခုနပြောကြတယ်ဓမ္မမမဲ့ဘူးဦးဇင်းတို့ကဘာရမမဲ့ဘူးဓမ္မမဲ့သွားကြလုတ်ချင်ရလေးလုတ်တယ်ပြောရင်တည်းပြောတယ်ရှိမရှိကံပြိလိန်ညာလိန်နေခိုးရင်နေခိုးတယ်နော်အဲပောက်တကယ်ရတယ်လုတ်ချင်နေလုတ်ပြီးတယ်ဆိုရင်ဘုန်းကြီးတွေမှာတီလပြန်ယူလို့ရတယ်တဲ့ဆိုတဲ့မှားရင်းနေတဲ့အယူအဆအားယူလို့မရဘူးကိုစီမရှိတဲ့တီလမှာဒါခုနပြောကြတယ်ဖြစ်လာအဲ့တော့ပြောချင်တာအရာကစာရိတ္တတီလထုံးငါရမှာအဓိကစာရိတ္တတီလဆိုတာစိတ်မှကျင့်တယ်ကိုရရဲ့ဆိုတာဆက်เสียကောင်းတယ်သူများပစ္စည်းယူရတယ်ဆိုတာဆက်เสียကောင်းတယ်ကိုလှုပ်အားနဲ့တမာအာဇီဝပဲတန်ဖိုးရှိတယ်လို့မြင်ရမှာအဲ့ဒီလိုမြင်သွားတဲ့သူကဘာမှခုနပြောတဲ့အရိဏဒါနဝေဒမတိတိက္ခာပဒံတမာရိယာမိဆိုတဲ့ဝါရိတတိလကိုစိုးစရာမလိုဘူးစာရိတတိလမန်နိုင်ခိုင်အောင်ခုံကြီးတွေကဝိုင်းဝန်းတိဆောက်ရမှာသို့တော်လည်းခုံကြီးတွေကစာရိတတိလကိုသူတို့လည်းမဟောရဲဘူးဘာလို့မဟောရဲလဲဆိုစာရိတတိလကြတော့ကိုယ်တိုင်စံပြကျင့်ပြီးတော့မှသူများကိုဟောလို့ရတယ်ဘာလို့ဖုန်ကြီးဆိုရင်မကောင်းတာတွေကိုသူကတားမြစ်ရမယ်ဗျာသူကိုယ်တိုင်ကမတားမြစ်ဘဲနဲ့ဟဲ့ဆိုတဲ့ခါမှာ तू ကဘလို့လို့စာရိတ္တတိလဟောမလဲ तू ကစစ်အနာရှင်တွေကြီးကမကောင်းတာတွေဟိုကနေ့ပြောတဲ့ကားကြီးတွေចောင်းကြီးတွေအကုန်လုံးတွေအလှူခံထားတဲ့ဆိုရင်ဒါစာရိတ္တတိလရပြက်အဲ့ဒီကောင်တွေနဲ့ပေါင်းစာတွေဟဲ့ဆိုတဲ့ကွာအဲ့ဒီခါကျတော့ तू ကဒီစာရိတ္တတိလပြက်နေတဲ့ခါမှာနော်ကနေ့ပြောခဲ့တဲ့ဟိုတိလတွေဗာရိတ္တတိလဆိုတာလည်းဘလောက်ပဲယူယူမလုံတော့နော်အဲ့ဒါပြောချင်တာကစာရိတ္တတိလမန်နိုင်မခိုင်ကြလို့ပါနော်ဒါဒီမိကုံးကအကျေပြန်ကြီးဖြေရမှာဖြစ်တယ်သို့တော်လည်းနောက်မေးရမယ်နောက်မေးမဲ့လူတွေလည်းရှိသေးတဲ့အတွက်ကြောင့်အဲနောက်နောက်ကြမှာအပိုင်းနှစ်တို့ဘာလို့နေဟိုဖြေသိရင်လည်းဆက်ပြီးတော့ဖြေပေးပါမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်